ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့မတန်ဆွမ်းအဖွဲ့အစည်းတွေပူးပေါင်းပြီးလာမယ့်2019ကြားပြတ်ရွေးကောက်ပွဲမှာမတန်ဆွမ်းသူတွေမဲပေးခွင့်အပြေအဝရရှိဖို့ဆောင်ရွက်သွားမှာဖြစ်ပါတယ်။အခုလိုမတန်ဆွမ်းတွေမဲပေးခွင့်ရရှိဖို့မတန်ဆွမ်းသူများအကျုံးဝင်ရွေးကောက်ပွဲဆိုင်ရာဖိုရမ်ကိုဖေဖော်ဝါရီလ29ရက်နေ့ Central Hotel မှာပြုလုပ်ခဲ့ပါတယ်။မဲယုံတွေကိုပြင်ဆင်တဲ့ကာလသူတို့ဒီမဲယုံမဖွင့်ခင်မဲပေးတဲ့နေ့မတိုင်ခင်တချို့မျိုးတွေကြောက်လဲဒီ2ရက်လောက်မှကျွေးလို့တာတချို့မျိုးတွေကြောက်လဲဒီ3-4ရက်ကျွေးလို့တာရှိရပေါ့နော်ဆိုတော့အများဆုံးထန်ကောတော့ကျွန်တော်တို့ဒီ3-4ရက်ပေါ့နော်ကျိုးပြီးတော့လို့တာရှိပါတယ်ဆိုတော့ဒီကမှာကျွန်တော်တို့ကလည်းဒီသက်ဆိုင်တဲ့မျိုးတွေကိုအခုကျွန်တော်တို့ဝန်ထမ်းတွေသွားပြီးတော့ကော်မရှင်ခွဲနဲ့ပူးပေါင်းပြီးတော့အကျိုးကြည့်မယ်အဲ့ဒါဘယ်ခန်းကိုလုံးမှာလဲပြီးတော့အဲ့မှာအလေကားထိပ်ပင်တဲ့ထိရှိလဲအဲ့ဒါအဲ့မှာကျွန်တော်တို့ဒီအားလုံးအစဉ်ပြောင်းဘယ်လိုဟလာယာယီလမ်းတွေလုံးမလားဟိုအမြဲတမ်းဟလာတက်လို့ရတဲ့ဝင်ထွက်လမ်းတွေလုံးမလားပေါ့နော်22ကျွန်တော်တို့ဇပွဲတွေဒီမဲဘုံတင်တဲ့အသုံးဆောင်ပစ္စည်းတွေရောကျွန်တော်တို့ဒီဟလာအစဉ်ပြေတဲ့ပစ္စည်းမျိုးတွေရအောင်ဘယ်လိုလုပ်မလဲဒါကြီးကျွန်တော်တို့ဆွေးနွေးမယ်နောက်ထပ်ပြီးတော့ဒီမဲယုံအဝင်ပေါက်ထွက်ပေါက်မှာဆိုရင်လဲဒီစာမတက်တဲ့သူတွေရောနားမကျတဲ့သူတွေပေါ့အလွယ်တကူနားလည်နိုင်တဲ့ဒီမဲပင်ဒီလမ်းညွန်တွေပေါ့နော်ဒါကြီးကျွန်တော်တို့ကတ်မယ်ထင်သာမြင်သာရှိတဲ့နေရာတွေမှာဒါကော်မရှင်နဲ့ပူးပေါင်းပြီးတော့ကတ်မယ်ပေါ့နော်ဒီလိုပိုင်းတွေတော့ကျွန်တော်တို့ကဒီ2ရက်3ရက်ကြိုးပြီးတော့ဒီမဲယုံမဖွင့်ခင်နေ့မှာဆောင်းရမှာပေါ့ပြီးရင်ဒီမဲယုံမှုတွေရဲ့လက်ဆွဲဆောင်မှာ checklist ဆိုတာရှိပါတယ်မဲယုံကျွန်တော်တို့မဲပေးတဲ့နေ့အတွက်အစင်းသိမဖြစ်ခင်စစ်ဆေးကြည့်ရှုရန်အချက်များဆိုတာအဲ့မှာလဲကျွန်တော်မတန်ဆွမ်းသူများအတွက်စစ်ဆေးရန်အချက်များပါတယ်အဲ့ဒါနဲ့ပြန်ကြည့်ပြီးတော့အစင်းပြေနိုင်အောင်ကျွန်တော်တို့ဒါကော်မရှင်နဲ့ဆောင်းရသွားမှာပါအဲ့ဒီဖိုရမ်ကိုရွေးကောက်ပွဲကော်မရှင်ကတာဝန်ရှိသူတွေအပြင်နိုင်ငံရေးပါတီတွေလည်းတက်ရောက်ခဲ့ပြီးမတန်ဆွမ်းသူတွေအနေနဲ့ရွေးကောက်ပွဲတွေမှာပါဝင်ခွင့်ရရှိအောင်ရွေးကောက်ပွဲကော်မရှင်အပြင်အခြားသောအဖွဲ့အစည်းတွေရဲ့ပံ့ပိုးကူညီမှုတွေလိုအပ်နေတာဖြစ်ပါတယ်ဒီရွေးကောက်ပွဲနဲ့ဒီနိုင်ငံရေးနယ်ပယ်တွေမှာမတန်ဆွမ်းသူတွေကိုပါဝင်လာဖို့ဆိုတာကတော့ကျွန်တော်တို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကစောင့်ရနေရှိသလိုကျွန်တော်ကော်မရှင်တခုလည်းအနေနဲ့လည်းဒါစောင့်ရတော့မရနိုင်ပါဘူးခင်ဗျာဒီနိုင်ငံရေးပါတီများအနေနဲ့လည်းဒီပါတီများရဲ့မူဝါဒနဲ့လမ်းစဉ်များမှာဒီမတန်ဆွမ်းသူတွေရဲ့အခမ်းအနားကိုစနစ်ကျတည်င်းဆောင်ဖို့လည်းလိုအပ်ပါတယ်ဒါအပြင်ရပ်ဖက်လူပယ်ကြီးများကလည်းဒီမဲဆန္ဒရှင်အသိပညာပေးရမှာမဲဆန္ဒရှင်ဒီမတန်ဆွမ်းမဲဆန္ဒရှင်တွေရဲ့အခမ်းအနားကိုအလေးပေးပြောကြားဖို့လည်းလိုအပ်မှာဖြစ်ပါတယ်နောက်တစ်ခါမီဒီယာဖြစ်ပါတယ်မီဒီယာများကလည်းဒီမတန်ဆွမ်းသူဆိုင်ရာအချက်အလက်များကိုအသိပညာပေးထုတ်လွှင့်ရန်လည်းလိုအပ်ပါတယ်နောက်တစ်ခုပြည်သူများပါခင်ဗျာပြည်သူများဘက်ကလည်းဒီမတန်ဆွမ်းသူတွေကိုအပြည့်အဝနားလည်ကူညီပေးရန်လိုအပ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အပြင်နိုင်ငံရေးပါတီများရပ်ဖက်လူမှုဖွဲ့စည်းများမီဒီယာများနဲ့ပြည်သူလူထုရဲ့အခမ်းအနားကလုံရေးပါကြောင်းကျွန်တော်ဒီနေရာမှာကြေညာလိုပါတယ်မြန်မာနိုင်ငံမှာမတန်ဆွမ်းဥယျာဉ်နှစ်တန်းကျော်ရှိနေပြီးအသက်ပြည့်ပြီးသူညာရင်တန်ဆွမ်းသူစတဲ့မဲပေးခွင့်ရှိတဲ့အရေးရှင်ပြည်စုံသူတန်းကျော်ရှိနေပါတယ်။ဒါကြောင့်မဲပေးခွင့်ရှိနေတဲ့မတန်ဆွမ်းတိုင်းမဲပေးခွင့်တွေကိုအပြည့်အဝရရှိဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့မတန်ဆွမ်းအဖွဲ့အစည်းတွေလှုံ့ဆော်နေကြတာဖြစ်ပါတယ်ခင်ဗျာ။